ဖျောင်းမှတ်တာညီကိုမောင်တို့မှာတော့အသက်တာထဲမှာဖယားနဲ့မိသားဟာရများများဖွဲ့ပါအချိန်များများပေးပါနောက်တစ်ခုထပ်ပြောမယ်ဖယားသခင်တင်းရဲ့အသက်တာထဲမှာများများအလုံးလုံးချင်းအပေါက်တွေအကုန်ပိတ်ဘာအပေါက်တွေတိလားဝင်ပေါက်တွေအကုန်ပိတ်ဘာတလားမျက်စိအပေါက်ကကိုယ့်ရဲ့အသက်တာကိုဖယားနဲ့မိသားဖွဲ့မဖွဲ့အောင်ဆွဲချတတ်တယ်လောကအရာတွေများများကြာရင်အတွေးခေါ်တွေမှားကုန်တယ် โยโลกอายะริญญะญะจายอตวยขอริมากุเนโยดงเงยรอชินชิโอตะดีทาติเมสิปาโกจิโอตะดีทาติเมสิปาโกจิโออัปปะเปยามิตตะเนอัตถะปงาติงโกจิโอตะดีทาติเมสิปาโกจิ โอ้แต่ดีท่าเตียนนะโอ้แต่ดีท่าอาภาพยามิตรเนอัตถะบงาติงโกจีโอ้แต่ดีท่าเตียน